အဲ့တော့ခေါင်းစဉ်ကတော့တွေးတဲ့အတိုင်းပဲပေါ့နော်ဒီစကစတက်တွင်းတွေကအမျိုးသမီးများဘဝအကြောင်းပေါ့နော်စကစတက်တွင်းတွေမှာအမျိုးသမီးတွေရဲ့ဘဝအကြောင်းအဲ့တော့ဒီအကြောင်းတရားကိုကျွန်တော်တို့ကပြောတာကအတင်းတုတ်တာမဟုတ်ဘူးခင်ဗျနော်အတင်းတုတ်တာမဟုတ်ဘူးအဲအထဲထဲမှာရှိနေတဲ့အမျိုးသမီးတွေဒီလေအမျိုးသမီးပါပဲနော်အဲအဲ့တော့ကျွန်တော်တို့အားလုံးကဟိုလူသားစိတ်ပေါ့နော်လူသားစိတ်စာနာစိတ်လူသားနှလုံးသားစိတ်နဲ့ပဲကျွန်တော်တို့ဒါကပြောမှဖြစ်ပါတယ်။เนาะဒါဟိုပုံမှန်လည်းပြောမှဆိုအတင်းတောက်တာမဟုတ်ဘူး။ဘာကြောင့်လဲဆိုတတ်မတော်ကိုပြည်သူလူထုကပြန်အုပ်ချုပ်နေပြီ။ဒီအကြမ်းမက်စစ်ကောင်စီရဲ့တတ်မတော်ကိုပြည်သူလူထုကပြန်အုပ်ချုပ်နေပြီ။ဘလောက်တိပြန်အုပ်ချုပ်နိုင်လဲဆိုပြည်သူလူထုကအဲ့တက်တွင်းနဲ့သတင်းတွေကအကုန်သိနေတာခု။တက်တွင်းနဲ့မှာလေတက်တွင်းနဲ့မှာဒီအကြမ်းမက်စစ်ကောင်စီရဲ့တက်တွင်းနဲ့မှာပြည်သူသွားမကြည့်ဘူးနော်။ဒါပေမဲ့အဲ့ဒီတက်တွင်းနဲ့မှာအကြတာအစားပြည်သူသိနေပြီ။ပြီးတော့တက်တွင်းထဲမှာရှိနေတဲ့တက်တွင်းထဲမှာရှိနေတဲ့သူတွေအားလုံးကလည်းတချို့သောဖရဲသီးတွေကပြည်သူလူထုကိုတိုင်လာပြီပြည်သူလူထုကလည်းတိုင်လာပြီသူတို့အထက်လူကြီးတွေကိုသွားတိုင်လို့မရအောင်အထက်လူကြီးတွေကိုတိုင်လို့ရှိရင်အထက်လူကြီးတွေကအော်မယ်ငေါ့မယ်ကျိမ့်မယ်မောင်းမယ်ပြီးလို့ရှိရင်ဖိနှိပ်မယ်နော်အဲ့တော့အထက်လူကြီးကိုသွားတိုင်လို့ရလားမရအောင်နောက်ကျတော့ပြည်သူတို့အတွင်းထဲမှာရှိနေတဲ့ဖရဲသီးလေးတွေကပြည်သူလူထုကိုပြောပြလာပြီပြောပြလာပြီဖတ်ပေါ့ပေါ့နော်ဒါကတော့ဒါဖြည်းဖြည်းချင်းတော့အချိန်ယူရမှာပေါ့အခုဆိုလို့ရှိရင်တက်တွင်းထဲမှာရှိနေတဲ့အမျိုးသမီးတွေရဲ့ဘဝနဲ့ပတ်သက်ပြီးခါးပြီးတဲ့ဘဝတွေကိုဒါပေါ်လွင်လာပြီအဲ့တော့ဒီအကြောင်းတရားတွေအားလုံးကကျွန်တော်တို့တွေကအတင်းပြောတာလည်းမဟုတ်ဘူးเนาะသူများရဲ့အားနှချက်ကိုကျွန်တော်ထောက်ရှုတာလည်းမဟုတ်ဘူးဒါပေမဲ့အကြမ်းဖက်စစ်ကောင်စီရဲ့လူမဆန်တဲ့လုပ်ရောက်တွေကိုတော့ကျွန်တော်တို့တွေအားလုံးကပေါ်ပြရလိမ့်မယ်เนาะပြောရလိမ့်မယ်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်အတွင်းထဲမှာကျွန်တော်တို့တတိုင်းပြည်လုံးကိုဖုံးကွယ်ထားတဲ့ကိစ္စတွေရှိပါတယ်။เนาะတတိုင်းပြည်လုံးကိုအဲ့တော့အချမ်းမက်စစ်ကောင်စီရဲ့တက်တွင်းထဲမှာရှိနေတဲ့အမျိုးသမီးတွေရဲ့ဘဝအမျိုးသမီးတွေရဲ့ဘဝအမျိုးသမီးအချမ်းမက်စစ်ကောင်စီရဲ့အတွင်းထဲမှာရှိနေတဲ့အမျိုးသမီးတွေရဲ့ဘဝစစ်သားတွေရဲ့အမျိုးသမီး RSI ရဲ့အမျိုးသမီးတက်ချက်ကြီးတွေရဲ့အမျိုးသမီး CQ ကြီးတွေရဲ့အမျိုးသမီးဗိုလ်မှူးတွေရဲ့အမျိုးသမီးဗိုလ်ကြီးတွေရဲ့အမျိုးသမီးဗိုလ်ချုပ်တွေရဲ့အမျိုးသမီးအဲ့တော့အထက်ထဲမှာလည်းအလွှာပေါင်းစုံအလွှာပေါင်းစုံသူ့ရဲ့အလွှာအစင်းနဲ့ပတ်သက်တဲ့အမျိုးသမီးတွေရဲ့ဘဝရှိပါတယ်။အဲ့လိုမျိုးအမျိုးသမီးတွေရဲ့ဘဝအထက်ထဲမှာဘယ်လိုတွေဖြစ်နေတယ်လဲဆိုတဲ့ဟာကအမှန်တရားဖုံးကွယ်လို့မရပါဘူး။ပေါ်ပေါက်လာပါပြီ။အဲ့တော့အကြမ်းမက်စစ်ကောင်စီရဲ့တက်ထဲမှာဒီကိုဝင်ဖြတ်ချခိုင်းတာအမျိုးသမီးစစ်တီတွေကိုဝင်ဖြတ်ချခိုင်းတာအခုမှမဟုတ်ပါဘူး။အဲ့ဒါအင်မတန်ကြားပါပြီ။တတ်တော်ကိုကြားပြီ။အဲ့တော့အကြမ်းမက်စစ်ကောင်စီရဲ့အထက်ထဲမှာကိုဝင်ဖြတ်ချတဲ့အမျိုးသမီးတွေရဲ့ဘဝတွေအများကြီးပါပဲအများကြီးပါပဲအတင်းအဓမ္မကိုကိုဝင်ဖြတ်ချခိုင်းတဲ့ကိစ္စတွေအများကြီးပဲเนาะကိုဝင်ဖြတ်ချခိုင်းတဲ့ဆိုကြဲကိုကဘလောက်ထိသူတို့ရဲ့တက်တွင်ထဲမှာဒီအကြမ်းမက်စစ်ကောင်စီရဲ့တက်တွင်ထဲမှာဘလောက်ထိအိမ်နောင်ရေးတွေရှုပ်ရှက်ခတ်ပြီးပွေလီနေတယ်လဲဆိုတာဒါစဉ်းစားမတတ်ပဲဒါပေမဲ့ယုံကြည်ပါတယ်အထဲထဲမှာကလည်းအကြမ်းမက်စစ်ကောင်စီကပညာမသင်ပေးဘူးလေနော်ပညာလည်းမသင်ပေးဘူးဘူးတူတာလည်းမသင်ပေးဘူးပြည်သူလူထုနဲ့လည်းအဆက်အသွယ်ဖြတ်နိုင်ငံတော်နဲ့လည်းအဆက်အသွယ်ဖြတ်တိုင်းနဲ့ပြည်နဲ့၁၄ခုနဲ့လည်းအဆက်အသွယ်ဖြတ်ထားတယ်ဒါတက်ထင်းကမိသားစုတွေရဲ့ပေါ့အဲ့တော့အထဲထဲမှာကတော့ဘာပဲဖြစ်ဖြစ်သူတို့တွေဒီလိုမျိုးကိစ္စတွေနော်ကာမကိစ္စတွေကတော့အထဲထဲမှာသူတို့ကြုံနေမှာပဲနော်ဘာကြောင့်လဲဆိုတော့အထဲထဲမှာလိလာမှုမရှိဘဝတွေလိလာမှုမရှိဘူးအပွင့်လင်းဆုံးပြောမယ်ဆိုရှင်တတိရှိလို့ရှင်အထဲထဲမှာအကြမ်းမက်စစ်ကောင်စီရဲ့တတိထဲမှာနော် international နဲ့ပတ်သက်တဲ့ library စာကြည့်တိုက်တွေဒါထားကြည့်ပါလားအကြမ်းမက်စစ်ကောင်စီလစ်သွားအောင်အဲ့လိုမျိုးတွေမထားဘူးအကြမ်းမက်စစ်ကောင်စီရဲ့သူတို့ရဲ့တက်တွင်းတွေထဲမှာတဖက်စွန်းတစ်စောက်ကန်စာကြည့်တိုက်တွေပဲရှိတယ်နော်ပြည်သူလူထုနဲ့ဘယ်လိုသွေးခွဲရမလဲဆိုတဲ့စာကြည့်တိုက်တွေပဲရှိတယ်နော်သူတို့အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့စာအုပ်တွေစာပေတွေပဲရှိတယ်international level စာအုပ်တွေမရှိပါဘူးတက်တီတိုင်းမှာတကယ် international level အဆင့်မြင့်စာကြည့်တိုက်တွေမရှိပါဘူးတကယ်တက်သူတက်သားတွေကိုတူးတက်စေခြင်းနဲ့တကယ်တက်ထဲမှာတူးတက်စေခြင်းနဲ့ဆိုလို့ရှိရင်တော့ international level စာကြည့်တိုက်တွေထားပြီးထားရမှာပေါ့ international အတွေးခေါ်တွေရှိစေဖို့အပြည်ပြည်ဆိုင်ရာအတွေးခေါ်တွေရှိစေဖို့ထားပြရမှာပေါ့အခုအတန်းအကြမ်းမက်စစ်ကောင်စီရဲ့တော်တင်းထဲမှာဘာအပြည်ပြည်ဆိုင်ရာစာကြည့်တိုက်မရှိဘူးနော်မရှိဘူးထားပေးကြည့်ပါလားတတိယပြောင်းလဲသွားမှာစစ်သားသားသမီးတွေစစ်သားတွေပဲဖြစ်ဖြစ်သူတို့ရဲ့ဘဝတွေအားလုံးကအတွေးခေါ်တွေပြောင်းလဲသွားမှာအကြမ်းမက်စစ်ကောင်စီကအင်မတန်ကြောက်ပါတယ်အင်မတန်လှမ်းပါတယ်ဒါအကြမ်းမက်စစ်ကောင်စီရဲ့သဘောတဘာဝကိုပြောပြရအောင်နော်အဲ့တော့တတိယနေ့မှာရှိနေတဲ့အမျိုးသမီးတွေအမြင်မကျေတာလဲမပြောနဲ့
เนาะအမြင်မကျတာလည်းမပြောနဲ့သူတို့တွေဘွားတွေอ่ะဟိုအပွင့်လဲဆုံးပြောရမယ်ဆိုလို့ရှိရင်တော်တော်လေးအဲ့တော့ကိုဝင်ဖြတ်ချတဲ့ဘွားတွေအများကြီးရှိပါတယ်เนาะနောက်ပြတ်မှာအဲ့ဒီတက်တွင်းတဲမှာပဲကြီးတစားတပွဲငွေကြီးပြီးဆက်ဆံခံရတယ်ရှိပါတယ်ကြီးတစားတပွဲငွေကြီးပြီးဆက်ဆံခံရတဲ့သူရှိပါတယ်တက်တီတဲမှာတော်တော်များများ RSI နေ RSI နေအဲ့ဒီ RSI နေတော်တော်များများကနှာဘူးကြီးများတယ်အာရက်ဆိုင်တိုင်းကိုကျွန်တော်ပြောတာမဟုတ်ပါဘူးเนาะအာရက်ဆိုင်นี่တော်တော်များများနှာဘူးကြီးများတယ်။ခြေတန်းကနေပြန်လာတဲ့အာရက်ဆိုင်นี่ကနှာဘူးများတယ်။အဲ့လိုလက်အောက်မှာရှိနေတဲ့တရက်နှစ်ရက်တို့ရဲ့ main ကလေးတွေဘဝတွေဆိုလို့ရှင်ကြော်ပြပြမယ်စီးမရှိပေါင်ပြီးတို့သွားတာเนาะငါအာရက်ဆိုင်ဆိုပြီးတော့မှစစ်သားအမျိုးသမီးတွေရဲ့ဒိုင်းကန်းနေတဲ့ကိုဝင်တယ်ထွက်တယ်လာတယ်အာရက်ဆိုင်ဆိုတဲ့အာရက်ဆိုင်ဆိုတဲ့ဂုံးပုတ်တွေယူပြီးတော့မှတို့တွေကအဲ့လိုမျိုးသွားကြတယ်ပြီးလို့ရှင်စစ်သားအခုမှအိမ်တော်ပြူတာဖြစ်မကြသေးတဲ့စေတာတာသမီးတွေရဲ့เนาะသူတို့ရဲ့အိမ်တော်မိသားစုတွေလိုင်းကန်းနေတဲ့ကိုဝင်နေကြကျွန်တော်ပြောတာအမှန်တရားတွေမို့လို့စိတ်မဆိုးကြနဲ့เนาะအဲ့တော့ဝင်နေထွက်တယ်ပြီးလို့ရှိရင်ဟဲ့ကောင်မလေးညီရပါဖြစ်တယ်ညာဖြစ်တယ်ဖင်ပုတ်လိုက်ခေါင်းပုတ်လိုက်နဲ့နောက်ဆုံးအဲ့ဒီအာရဆိုင်ကနေပြီးတော့မှတခါလဲဘာလုသွားလဲကဲဘာလုသွားလဲဆိုလို့ချင်းကဲโอเคရော့မဟုတ်ဖို့ပြီးမယ်ဒါငါနဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုအဲ့လိုပဲညှိသွားကြတာအော်အဲ့တော့တော်တော်များများဒီအကြမ်းမဲ့စစ်ကောင်စီရဲ့စစ်တပ်အဲ့အထက်ထဲမှာရှိနေတဲ့ RSI တွေတော်တော်များများသူတို့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားလေးတွေရဲ့ဘဝသူတို့ရဲ့မိသားအဲသူတို့ရဲ့ဇနီးတွေကိုအများကြီးဖျက်ဆီးလိုက်တာလေအများကြီးရှိရဒါမဖော်သေးလို့အခုကတော့ဘူးပေါ်တယ်လို့ပေါ်လာကြပြီဒါပေါ်လာကြပြီအဲ့တော့ပေါ်လာမှာပဲအကြမ်းမဲ့စစ်ကောင်စီရဲ့အတွင်းထဲမှာကာမအိမ်တွေပျက်စီးမှုပြည်သူကပြတ်တာကိုပြင်ပလိုက်ပြီပြည်သူကဘာမှပြောလို့မရပြည်သူကသဘောပေါက်သွားပြီနိုင်ငံကြီးလည်းသဘောပေါက်တယ်အုပ်ချုပ်ကြီးလည်းသဘောပေါက်တယ်အဲ့တော့သဘောမပေါက်သေးတဲ့ဒီတက်တွင်းထဲမှာရှိနေတဲ့လူတွေအခုသူတို့ကပြန်သဘောပေါက်လာလိမ့်မယ်ပြည်သူကအသက်သွေးချွေပေးပြီးတင်ပေးနေတယ်အခုတင်ပေးနေတယ်အထက်ထဲမှာလည်းသူတို့ဒီအကြမ်းမဲ့စစ်ကောင်စီရဲ့မိသားစုတွေသူတို့ဒီစစ်သားသားသမီးတွေရဲ့ဘဝတွေအကုန်လုံးပိတ်လောင်နေတယ်အဲ့တော့တပြေးပြေးနဲ့တပြေးပြေးနဲ့အဲ့တက်တွင်းထဲကလူတွေတော်တော်များများကပြေးပြေးချင်းသူတို့တိလာနေတယ်ပြေးပြေးချင်းတိလာနေတယ်အဲ့တော့အဲ့ဒီတက်တွင်းထဲမှာရှိနေတဲ့ဘဝတွေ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 တော်တော်များများဘာဖြစ်လာလဲပောက်ကွဲလာကြပြီအဲ့ပောက်ကွဲတဲ့တန်စင်တွေကအခုပြည်သူလူထုစီကိုရောက်ချလာပြီအဲ့တော့ပြည်သူလူထုကတော့ဘာပဲဖြစ်ဖြစ်ဒီအချိန်အခါမှာဒရားတွေအားလုံးကိုထုတ်ဖို့ပြောတော့မှာပဲပြည်သူကတော့မရတော့ပြည်သူကပြောမှာဘာကြောက်လဲတိလားပြည်သူကစစ်မှန်သောဒီမိုကရေစီဖက်ဒရယ်တပ်မတော်ကိုတည်ဆောက်နေတဲ့ကာလဖြစ်နေတဲ့ခါကျတော့ဒီအကြမ်းမဲ့စစ်ကောင်စီကိုလည်းအမြင့်ကနေဆွဲထုတ်နေတဲ့ကာလဖြစ်နေကြတော့ဒီအရာကိုအကုန်လုံးပြစ်မှာအဲ့တော့တက်ထဲမှာ RSI ကြီးတော်တော်တောင်းကျန်နေเนาะပြီးတော့တချို့တော့ဘူကြီးတွေနှာဘူးတွေပါเนาะနှာဘူးတွေပါအဲတချို့တော့ဘူချုပ်တွေနှာဘူးတွေပါเนาะအဲတချို့တော့ဘူချုပ်တွေကအရှင်းရှင်းပြောရမယ်ဆိုလို့ရှိရင်စစ်သားတွေရုပ်ချောတဲ့စစ်သားလေးတွေရဲ့ဘွားတွေကိုလည်းသူတို့ယောက်ျားချင်းမဆန်တာသူတို့ဖြက်စီးတာကြီးလည်းရှိပါသေးတယ်ခင်ဗျားတို့ယူခါသွားမယ်တချို့ဘူချုပ်တွေเนาะအဲ့တော့သူတို့အတွင်းနေတဲ့မှာယောက်ျားချင်းယောက်ျားချင်းဖြစ်ပြက်နေတဲ့ပြဿနာတွေအခုမပေါ်လာသေးဘူးရှိသေးတယ်အဲ့ဒီကိစ္စတွေကနော်အဲ့တော့သူတို့တက်တွင်းနေမှာပဲစပွန်ဆာလေးတွေပေးပြီးတော့မှသူတို့မွေးထားတဲ့ခံလေးတွေလည်းအများကြီးရှိပါသေးတယ်အဲ့တော့တက်ထဲမှာဒီအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်ရှုပ်ရှက်ခတ်တာလေညားတယ်သူတို့ရဲ့အထီးအထဲထဲမှာပို့ပြီးတော့မှနော်ရှုပ်ရှက်ခတ်တာညားတယ်အခုဆိုလို့ရှိရင်ကျွန်တော်လူမှုကွန်ရက်ပေါ်မှာကျွန်တော်တို့လူတိရှင်ကြဖြစ်နေတဲ့ကိစ္စတွေကတော့ပြည်ထစာတပွဲငွေကြေးပေးဆက်ဆံခံရတာတွေကတော့အမတန်အရအမှန်ပါတယ်နော်စွန့်လာပြောသူလို့ပေါ့စစ်သားမရှိဘူးနော်စစ်သားလေးတွေကမရှိဘူးရှေ့တန်းသွားတယ်ဟဲ့နေရောက်ကြဘာဖြစ်တယ်ညာဖြစ်တယ်ဆိုပြမအဲ့ဒီ RSI နေရလိုင်းကဝင်စစ်သလိုလိုဘာလို့လို့ ਨੇ တော့ဝင်စစ်ချလိုက်တယ်အဲ့တော့ဟိုမှာကြည့်လေစဉ်းစားလေအမကလေးမလေးတွေတော့ငငွေလေးအထဲမှာရေချိုးချိန်လဲသူတို့ချိုးနေမှာနော်ဟုတ်လားအိမ်မာနေတော့သူကလွတ်လွတ်လပ်လပ်နေနေမှာအသွေးအသားနဲ့တိဆောက်ထားတာလေငါဒီကောင်နေရသူတို့စစ်သားတွေကရှေ့တန်းသွားနေတော့နောက်ကနေဝင်ပြီးတော့မှဝင်ချပြီးတော့မှတက်ထဲမှမရဘူးသူတို့တက်ထဲတွေကဇေယိုက်တွေကလိုင်းငန်းစစ်တယ်လိုင်းငန်းစစ်တယ်ဆိုပြီးအခွင့်အရေးအသားတွေအကတကုံယူပြီးတော့မှအဲ့လိုအိတ်ခမ်းတွေတီးရစာဝင်စစ်တာဒါတွေကမလုပ်သင့်ဘူးကျွန်တော်ပြောချင်တာလူကဝင်စစ်တာအဲ့တော့ဝင်စစ်တဲ့အခါကျတော့အဲ့ဒီကလေးမလေးနဲ့နောက်ကြမှာမဖြစ်ဘူးဆိုရင်ခင်ဗျားတို့အာမခံလို့မရဘူးလူဆိုတာအသွေးအသားနဲ့တီးဆောက်ထားတဲ့ကိစ္စတွေစီးပေါက်တစ်ခုကျော်လွန်လာတယ်အဲ့တော့နောက်ဆုံးတော့ယောက်ျားဖြစ်သူကရှေ့တန်းသွားမိန်းမဖြစ်သူကအနောက်မှာဟိုဗာလေတိုက်ထဲက RSI နေရဲ့မရင်းကျင်တာခံရတယ်ဒီလိုပဲပြောရတော့မှာ
မဟုတ်ဘူးလို့လာမပြောနဲ့ခင်ဗျားတို့တက်တဲ့မှာအကြမ်းမဲ့စစ်ကောင်စီတက်တဲ့မှာဒါမျိုးဒုညက်တွေရှိနော်အဲ့တော့အဲ့လိုမျိုးတွေတို့တွေကနေကြုံရတယ်အဲ့တော့ရှီတန်းထွက်စစ်တီများတော်တော်များများမရင်းကျစ်ခံရတယ်နော်နောက်လူမှုရေးဖောက်ပြမှုတွေလည်းအင်မတန်များပါတယ်နော်လူမှုရေးဖောက်ပြမှုတွေအဲ့တော့တက်တဲ့မှာဆိုလို့ရှိရင်တချို့သောစစ်သားတွေရဲ့မျိုးသမီးတွေကတို့ကိုယ်တိုင်ကလည်းဖောက်ပြမှုတွေလည်းရှိတယ်စစ်သားရဲ့သားမင်းကလေးလည်းတချို့လည်းဖောက်ပြန်တာရှိတယ်အယုံငင်ငင်နဲ့เนาะအဲ့တော့လူယူဘာလိုက်ကကောင်းနေနဲ့ကြိုက်တာတို့เนาะ RSI နေနဲ့ညီးသွားတာတို့ RSI ကလည်းဘာပဲပြောပြောအသက်50ကျော်နေပြီလေအဲ့အဲ့လိုမျိုးဟာတွေကအဲ့ဒီဟိုဒီစစ်သားလေးတွေရဲ့ small လေးတွေကို like ဆွဲတယ်တို့ရတယ်เนาะအဲ့တော့အဲ့အဲ့လေးနဲ့အဲ့ဒီအချောင်းမြောင်းထွေလာလေးတွေတို့ရဲ့ဒီစစ်တပ်ထဲမှာအဲ့ဒီပြဿနာပုတ်တိုးနေတာပဲအဲ့လိုမျိုးလေးတွေအများကြီးရှိပါတယ်နော်အဲ့တော့အခုတော့ဒီအကြောင်းတရားတွေအားလုံးကတစားစနဲ့ဖုံးပြလို့များတော့ပေါ်လာပါတယ်။ဘာကြောင့်ဒီလိုကိစ္စတွေဖြစ်ရလဲဆိုလို့ရှိရင်သူတို့ဆရာတွေနီးပြတွေကိုတောင်ကဒီမရင်းကျင်တာတွေကောက်ကျစ်တာတွေရုံမာတာတွေကိုသင်ပေးထားတာကိုအဲ့တော့သူတို့တက်ထဲမှာဓာမျိုးတွေကတော့ဒါရိုးဤနေတာပါနော်ဒီတိုင်းပဲသူတို့ဖြစ်နေတာနော်အဲ့ဒါမျိုးလေးတွေရှိတယ်။နောက်ပြန်မှာဗိုလ်ချုပ်အတိုင်းဝိုင်းနေတဲ့ကနော်ဗိုလ်ချုပ်အတိုင်းဝိုင်းနေတဲ့ကပြည်ထစာထောင်စားတယ်ပြည်ထစာလုပ်ငန်းတွေတောင်မှလုပ်ရတာပဲเนาะသူတို့ကိုယ်တိုင်ကလည်းဟိုဒါပွင့်ပွင့်လင်းလင်းပြောရမှာဆိုချင်းဟဲ့ငါတို့မှလည်းငါတို့ဗိုလ်ချုပ်တွေကိုယ်တိုင်ကပြည်ထစာလုပ်ငန်းတွေထောင်စားတာပဲ KTB လုပ်ငန်းတွေအများကြီးရှိရွယ်ပြည်ထစာလုပ်ငန်းတွေအများကြီးရှိရွယ်เนาะအဲ့တော့အနှိတ်အခန့်လုပ်ငန်းတွေငါတို့ဗိုလ်ချုပ်တွေတောင်မှပိုင်ဆိုင်ထားတာပဲအဲ့တော့အောက်မှာရှိနေတဲ့လူတွေအားလုံးကလှုပ်ချင်တယ်လို့ဖောက်ပြက်ချင်းတယ်လို့ဖောက်ပြက်နေကြတာတွေကဒူးနေဒီပါပဲเนาะအဲ့တော့အခုဒီချိန်ကဗာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာဒီစကားစနဲ့ပတ်သက်ပြီးသူတို့ရဲ့ကိုချင်းတိတ်ခါတရားတွေအားစညီလန်းနေတယ်ညီလန်းနေတယ်ညီလန်းပြီးတော့မှပေါ်လာတယ်ပေါ်လာတဲ့ကံလာလည်းဖြစ်တယ်ပေါ့နော်ဒါတွေကလည်းတိုက်ပွဲတစ်ခုပါပဲနော်တိုက်ပွဲတစ်ခုပါပဲဆိုကိုချင်းတိတ်ခါမှာကစားဒီကောင်တွေကအကြဆုံးနေတာရှည်တန်းတော့မသွားသေးဘူးဗာလေကိုချင်းတိတ်ခါတိုက်ပွဲမှာနေသူတို့ကအကြဆုံးနေပြီကြာရှည်တန်းတော့မထွက်သေးဘူးအဲ့တော့ဒီလိုပုံစံတိုင်းဆိုလို့ရှိရင်အဲ့ဒါကြောင့်ဒီမှာပေါ့နော်ဒီအောက်ခြေဆက်သားတွေရှည်တယ်မှာပေးတယ်ဘလဘွားတေးသွားတယ်ဟာဒီတိုင်းမပြီးဆိုလည်းပဲတံပေါ်မထောင်ပြီးလို့ရှိရင်နောက်ခွဲမှာကြံခဲ့တဲ့အမျိုးသမီးတွေကအဲ့လိုမျိုးပဲတယောက်ပြီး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 သူတို့ဘယ်လိုမျိုးကြောင်းသွားလဲတော့မသိဘူးအဲ့တော့ဒီနေရာတွေအားလုံးတွေကအမှန်တရားတွေဖြစ်ပါတယ်နော်အဲ့တော့အကြမ်းမဲ့စစ်ကောင်စီခေါင်းဆောင်ဒီမင်းဒီအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဦးဆောင်နေတဲ့ဒီအကြမ်းမဲ့စစ်တပ်အတွင်းမှာပဲအမျိုးသမီးစစ်တီတွေရာဆိုလို့ရှိရင်တော့ကျွန်တော်တို့ခုနောက်ပိုင်းမှာကိုဝင်ဖျက်ချတာတွေများလာတယ်ပြည်ထစာတဖွဲ့ငွေကြေးပေးဆက်ဆံရတာတွေများလာတယ်အမျိုးသမီးအခွင့်အရေးချိုးဖောက်မှုတွေတော်တော်လေးများပါတယ်ပြီးတော့ရှီတန်းထွက်နေတဲ့စစ်တီတွေရဲ့အမျိုးသမီးတွေတော်တော်များများကနောက်ပိုင်းမှာမရင်းကျင့်ခံရမှုပုံမှုကြီးများပါတယ်နော်လိန်ပိုင်းဆိုင်ရာစော်ကားမှုတွေပို့ပြီးတော့ခန့်စားရသလိုရှိသလိုနောက်ပိုင်းမှာလူမှုရေးဖောက်ပြန်မှုတွေအင်မတန်များပြားပါတယ်နော်တက်ထဲမှာအခုကျွန်တော်ပြောပြီးသားတက်ထဲမှာဖရဲတိတော်လန်ကြီးစနေပြီတက်ထဲမှာလည်းဖရဲတိတော်လန်ကြီးတွေကတစနဲ့ဟိုဖြစ်လာပြီပေါ့နော်ဖြစ်လာပြီဆိုတဲ့အခါကျတော့ဒါသူတို့ကလည်းပြောလုံးတမရတော့မှာမလို့ရင်သူတို့ဘဝတွေကလည်းအထဲထဲမှာဟိုငြင်းရပြည့်တယ်ဆိုတဲ့သူတို့တွေကြုံရမှာလीအဲ့တော့သူတို့တွေလည်းဖြစ်ပြင်းချင်းတော့ဖြစ်လာတာများအောင်ပြရတယ်အခုနောက်ဆုံးပေါ်လာပါလေကိုချင်းတရားကိုချင်းတိတ်ခါနော်ဒါလိန်ပိုင်းဆိုင်ရာစော်ကားမှုတွေနဲ့အတူဒါဖောက်ထွက်လာကြတဲ့ဟာတွေကဖွက်လာပြီမနပထမအပတ်အတွင်းမှာပဲဘကိုးတိုင်းတောင်ငူလေးတက်စကန်ဌာနချုပ်လက်အောက်မှာရှိနေတဲ့အမှတ်40နဲ့2တိုက်ခိုက်ရေးအုပ်စုမှအမျိုးသမီးစစ်တီနဲ့စက်မှုလက်မှုတပ်မှစစ်တီတွေကိုချစ်ကြိုက်ကြပါတယ်ခင်ဗျာပြီးတော့ဒီအမျိုးသမီးစစ်တီမှာကိုဝင်ရှိသွားတယ်နော်အဲ့လိုကိုဝင်ရှိလာတာကိုအမှတ်40နဲ့2တိုက်ခိုက်ရေးအုပ်ချုပ်ရေးမှူးဒုတိယဗိုလ်မှူးကြီးကျော်ထူးလွင်ကတီးတော်ညာတယ်လည်းပဲတီးတယ်နော်ဒါပေမဲ့ဖျက်ချမိဆိုပြီးတော့မှမတိချင်ရောက်ဆောင်ပေးထားပါတယ်အဲ့တော့ခွင့်ပေးပြီးတော့မှကိုဝင်ဖျက်ချဖို့အတွက်လွတ်လိုက်တယ်ဆိုတဲ့အကြောင်းကြီးနောက်တက်ကိုပြန်ရောက်လာတဲ့အခါမှာကိုဝင်ကအရင်မာနေပြီဆိုတဲ့အကြောင်းလေးတောင်ကူလေးတက်ဌာနချုပ်အမှတ်40နဲ့တိုက်ခတ်ရေးအုပ်ချုပ်ဒုတိယဗိုလ်မှူးကြီးကျော်ထူးနဲ့အမှတ်43တိုက်ခတ်ရေးဒုတိယအုပ်မှူးဒုတိယဗိုလ်မှူးကြီးရန်ကျော်တို့ကခေါင်းကြီးဆိုင်စဉ်းစားပြီးတော့မှကိုဝင်ထပ်မံပြီးတော့မှဖျက်ချခိုင်းကြောင်းသိရပါတယ်။ကဲအဲ့လိုမျိုးရုံမှကြတယ်နော်။ကလေးတယောက်မွေးလာဖို့ဆိုတာကလူဖြစ်လာဖို့ဆိုတာမလွယ်ပါဘူး။ဖြစ်လာတဲ့ကလေးတိလဲရတနာတပါးပဲ။နော်ဒါမဲ့သူတွေကတော့အထဲထဲမှာအရှုပ်အရှက်တွေနော်မရှိအောင်လို့ဆိုပြီးတော့ကလေးတွေဖျက်ချတယ်နော်ကလေးတွေအစားတတ်နေတဲ့လူတွေကလူငယ်တွေအစားတတ်ရဲနေတဲ့လူတွေကလေးဖျက်ချဖို့ဆိုတာကတော့ဟိုဘာပဲဖြစ်ဖြစ်ဟိုသူတို့တတ်ရဲတယ်လीနော်တတ်ရဲတယ်
အဲ့လိုမျိုးပုံစံနေအဲ့တော့အမျိုးသမီးစစ်တီတွေကတမတ်ထားတဲ့ကာလအတွင်းမှာအိမ်တော်ပြုလို့မရပါဘူးအဲ့ဒါကိုဖြည့်ရှင်းရအမှုတွေပတ်မယ်အဲ့ဒါနဲ့ကောင်မလေးဘက်ကနေပြီးတော့မှဖျက်ချမယ်ဆိုလို့အဲ့ဒီအုံမှုဒုတိယဘုံမှုကြီးကျော်ထူးလွင်ကတိတိနဲ့မတားပါဘူးအဲ့တော့အခွင့်ပေးပြီးတော့မှလွှတ်လိုက်တယ်လို့ကျွန်တော်တို့ဒါသိရတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှ PCB ပြန်လာတယ်ဒါပေမဲ့အခု၄လလောက်ကြာတဲ့အခါမှာထပ်ပြီးတော့မှသိရတာကအဲ့ဒီကိုဝင်ကပြက်မကြဘူးဖြစ်နေတယ်အဲ့တော့ကောင်မလေးကငွေးခြင်းတယ်ဘာလို့ပဲပြောပြောဗျာဒါမိန်ကလေးတွေကလေးမလေးတွေဆိုတာကလောကမှာသူတို့တွေကအားနွယ်တဲ့ဘက်မှာပါပြီးသားဘလို့ပဲဖြစ်ဖြစ်သူတို့တွေကဒီကလေးကိုမွေးချင်းတယ်เนาะအဲ့တော့တောင်ကူဌာနချုပ်မူရဲ့အုပ်ချုပ်မူရဲ့ကစဉ်းစားတယ်နောက်ဆုံးကောင်မလေးကထပ်ပြီးတော့မှဖျက်ချပြီးပါမယ်ဖြစ်သွားတယ်အဲ့တော့မရရအောင်ကလေးကိုသူတို့ဖျက်ချခိုင်းတဲ့ကိစ္စဖြစ်သွားတယ်53အုပ်မူမူကြီးရန်ကျော်ကငွေ9သိန်းပေးတယ်ငွေ9သိန်းဆိုတာအပြင်လောကမှာခဏလေးရှာလိုက်ရုံပဲစူးစမ်းလိုက်ရုံပဲအထဲထဲမှာကျတော့ငွေ9သိန်းကလည်းသူတို့အတွက်ကအင်မတန်ကိုကြီးမဲ့တယ်နော်အဲ့တော့ပြည်သူလူထုခြားတဲ့ကိုပြည်သူလူထုခြားတဲ့မှာကြိုးစားကြိုးစားတို့ဘောရတွေကတုတ်တက်တာတုတ်တက်ရအခွင့်အရေးကြောင့်ရှိပါတယ်ခင်ဗျားတို့အတွင်းထဲမှာငွေ9သိန်းနဲ့ဘိုက်ထဲမှာလူဘဝကိုရောက်လာဖို့အတွက်အင်မတန်မှထူးမြတ်တဲ့ကလေးတစ်ယောက်ကပျက်စီးသွားရတော့တတိကိုဖြစ်တယ်ဆိုတာဒါလုံးဝကြားလို့မကောင်းဘူးအမင်္ဂလာပဲဒါအမှန်တိုင်းပြောမယ်ဆိုလို့ရှိရင်ဖြတ်ချက်ခိုင်းတဲ့ပုဂ္ဂိုလ်ဒီလည်းအမင်္ဂလာပဲနော်ဟုတ်ပြီလားဘလို့ပဲဖြစ်ဖြစ်ပြင်မပြီးသွားလို့ချင်းအဲ့ဒါကိုလူတလုံးသူတလုံးဖြစ်လာဖို့အတွက်ကဘလို့နီးနေပဲဖြစ်ဖြစ်လူသားဆန်တဲ့စိတ်တည်းနဲ့ကျွန်တော်တို့ဆွဲထုတ်ရမှာဖြစ်ပါတယ်နော်အဲ့တော့တမိချင်းလန်ကိုချင်းမဆန်တာဘူးနော်ဒါမလုံတဲ့ကိစ္စတွေသူတို့လုပ်တာနော်အဲ့တော့ပြဿနာတက်မှဆိုလို့မသိချင်းရောင်ဆောင်နေတဲ့ပုံစံတွေသူတို့လုပ်ပါတယ်နော်ကိုဝင်ကလီလာရှိပြီးမိတိလာမှာချက်ချဖို့ဆိုပြီးခွင့်ပေးပြီးတော့မှလွတ်လိုက်တယ်ဆိုပြီးတော့မှတက်တွင်းသတင်းအရင်းမြစ်တွေအရာကျွန်တော်တို့ဒါသိရပါတယ်အဲ့တော့တက်တွင်းထဲမှာအရာရှိတွေနဲ့စစ်တီတွေနှစ်ဦးသဘောတူငွေကြေးပေးပြီးတော့မှပြည်ထစာဆန်ဆန်ပေါ်ပျော်ပါနေတဲ့ကိစ္စတွေကလည်းเนาะဌာနတိုင်းဌာနတိုင်းတက်တီတိုင်းတက်တီတိုင်းမှာပေါ်တော်လောတော်ကိုဖြစ်နေပါတယ်မရှိဘူးလို့ပြောဘူးเนาะပေါ်တော်လောတော်ရှိပါတယ်ဗာလဲတက်တွင်းနေထဲမှာတက်တွင်းနေထဲမှာဗာလဲအမျိုးသမီးစစ်တီများပြည်ထစာကဲတို့လှုပ်ရှားမှုတွေဟာတက်အတွင်းမှာရှိနေတဲ့အရာရှိစစ်တီများနဲ့အတင်းအကျပ်အရာရှိစစ်တီများနဲ့အတင်းကျပ်သွေးဆောင်ပြီးတော့မှเนาะဒါကျွန်တော်တို့ငွေကြေးပေးပြောမယ်ပေါ်ပြောပါမှုတွေရှိနေပါတယ်အဲ့ဒီအရာရှိတွေဆိုတာကတက်တက်တက်မှမမြဲဘူးအကြမ်းစစ်ကောင်စီကလည်းမြဲအောင်မထားဘူးเนาะအရာရှိတယောက်ဆိုလို့ရှိရင်အဲ့ဒီတက်တက်မှခဏပဲနှစ်နှစ်သုံးနှစ်နှစ်နှစ်အနည်းဆုံးတစ်နှစ်တချို့ကြောက်လဲတစ်နှစ်တချို့ကြောက်လဲနှစ်နှစ်ပြောင်းတယ်အဲ့တော့ငါတို့ကဒီလိုပြောင်းလဲမှုတွေနဲ့သွားရတာဖြစ်တဲ့အတွက်ကြောင့်ဆိုရှေ့မျက်နှာတွေနောက်ထားပြီးတော့မှဘာလို့လဲရတဲ့နေရာမှာအဲ့ဒီတက်ထဲမှရှိနေတဲ့လူတွေနဲ့ပြင်ပါကြတာကြီးဖြစ်ကြပါလေနော်အဲ့တော့အမျိုးသမီးစစ်တီတွေဟာရုံပိုင်းဆိုင်ရာတွေမှာများတယ်အဲ့ဒီတော့အရာရှိတွေနဲ့နှင်းစင်ထိတွေ့ရပါတယ်နောက်ပစ္စည်းတွေပေးကြတယ်ငွေကြေးလေးတွေပေးတယ်နောက်ဆုံးအဲ့ဒီအရာရှိကပဲစားသွားတယ်ဒါတွေကတက်ထဲမှာအများကြီးပါပဲနော်အဲ့တော့တက်တွေဘာတွေတော့ပြောင်းတော့ဝေးသွားကြတယ်အဲ့တော့နှစ်ဦးသဘောတူလောက်တာဆိုတော့ဒါလူမှုရေးကိစ္စအနေနဲ့ဖြစ်တော့တက်ထဲမှာမျက်စိပိတ်နားပိတ်ပြီးတော့မှနေကြတာများတယ်အော်ဒီအရာရှိကတော့တနေ့နှစ်နှစ်လောက်ပဲလာနေတာပါပြီးလို့ရှိရင်သူနဲ့ကနဲ့ကွဲသွားတာပါအဲသူနဲ့ကနဲ့စားထားတဲ့ကိစ္စတွေတိမမဟုတ်ပါဘူးအရာရှိဖြစ်တဲ့သူကလည်းအေးဒီရုံကစီမလေးနဲ့ငါစားထားတာသူမှတိမမဟုတ်ဘူးဒီရုံကစစ်တီမင်းလေးနဲ့ငါစားထားတာသူမှတိမမဟုတ်ပါဘူးဘယ်သူသိလဲပြည်သူသိတယ်အခုဒရိုင်းကြီးလုံးသိလဲအခုနော်ပြည်သူသိတယ်ဒရိုင်းကြီးလုံးသိတယ်ဒီကိစ္စတွေအားလုံးကနော်ဒါတွေကဘာတွေလဲဆိုလို့ရှိရင်သူတို့ရဲ့တက်တွင်းထဲမှာဖောက်ပြန်မှုတွေဖြစ်ပါတယ်နော်အဲ့တော့မနစ်တုံးကပေါ့နော်နိုဝင်ဘာလတော့မှပေါက်ကြခဲ့တဲ့တက်တွင်းလှုပ်ဝက်ချက်ညွှန်ကြားအစီအခံစာမှာလည်းရှီတန်းထွက်နေတဲ့စစ်တီတွေနောက်မှကြံရင်းနေတဲ့ဇနီးတက်များအပေါ်မှာလူမှုရေးဖောက်ပြန်မှုတွေနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်ရှိခဲ့တယ်ရှီတန်းထွက်နေတဲ့စစ်တီတွေရဲ့စစ်သားတွေရဲ့အမျိုးသမီးတွေကိုနောက်တန်းမှကြာနေတဲ့တက်ချက်ကြီးစီးဒုတက်ရင်မှုတို့တက်ရင်မှုတို့ကနေပြီးတော့မှမရင်းကျင်တာတွေလောက်ကြပါတယ်နောက်ဖောက်ပြန်တာတွေအယံကိုတိုင်ကြပါတယ်ရှီတန်းထွက်တဲ့စစ်တီတွေပြန်တော့သူတို့မိမတွေကိုနောက်တက်မှကျန်တဲ့အရာရှိစစ်တီအရာရှိစစ်တီတွေ့ရမလားအရာရှိစစ်တီအရာရှိစစ်တီဆရာသမားတွေကိုယ်တိုင်သူတို့ရဲ့ယူထားတဲ့အမျိုးသမီးတွေကိုမရင်းတက်ကျင့်ကြတာဖြစ်ပါတယ်စော်ကားကြတာဖြစ်ပါတယ်နော်ဘလောက်တိတာဟိုကြော်မကောင်းကြာမကောင်းကိစ္စရေနော်သူတို့ကူးကွက်နေတဲ့ဆရာတွေကိုယ်တိုင်ကမရင်းသမားတွေပါနော်သူတို့စစ်သားလေးတွေရဲ့ဆရာတွေနော်သူတို့စစ်သားတွေကဆရာလို့ခေါ်တဲ့ခါတွေဘူကြီးဘူကြီးလို့ခေါ်တဲ့ခါတွေအရာရှိလို့ခေါ်တဲ့ခါတွေကသူတို့ရဲ့အမျိုးသမီးကိုမရင်းကျင့်စော်ကားတဲ့သူတွေပါ။နော်အဲ့လိုမျိုးဘဝတွေမှာဒီကောင်တွေခံထားတာ
သူတို့ကပိုဆိုးတယ်ဘူးမသိဘာမသိပြည်သူကိုစော်ကားတဲ့ကောင်နေသူတို့ရဲ့မိသားစုတွေအဲ့လိုပြူကွဲတယ်ဆိုတော့ပြောပြတာနော်အပြည်သူကြရင်သူတို့ကတန်းတန်းနဲ့ပြင်းမယ်ချိန်မယ်ခြောက်မယ်ပိုင်းရိုက်မယ်နားရိုက်မယ်စောင့်ကမ်းမယ်အေးသူတို့ရဲ့မိသားစုနဲ့သူတို့ရဲ့အမျိုးသမီးတွေဘဝပြည့်တစားဖြစ်ရတယ်ဒါဝစ်ဆိုတာလိုက်တယ်ဝိစရာပါလေလိုက်တယ်သူတို့အမျိုးသမီးကမသိတော့ဘူးဒါမဲ့သူတို့အမျိုးသမီးကလူညွတ်တော့တုံးသွားတယ်ပြည်သူလူထုစော်ကားတဲ့ကောင်နေမင်းတို့ကောင်ဟုတ်ပြီလားအဲ့တော့ရှေးတန်းထွက်နေတဲ့စစ်တီတွေပြန်လာတော့မှသူတို့ရဲ့မိမတွေနောက်တက်မှကျန်တဲ့အရာရှိစစ်တီတွေကဒီလိုပြည်တစားတွေလောက်ရတာဒီလိုမျိုးပြည်တစားဆန်ဆန်ဆက်ဆန်ရပြီးတော့စော်ကားမလားဆိုပြီးဒေါသတွေထွက်ကြတယ်နောက်ပြစ်မယ်ခတ်မယ်မိကုန်ရန်ကုန်ဖြစ်တယ်တော်တော်များများတက်တွင်ထဲမှာတချို့တော့ရဲစခန်းတွေမှာလည်းအဲ့လိုပါပဲကျခမှုတွေဖြစ်ပြီးအထက်ရရှိကိုစော်ပလိုက်တဲ့ကိစ္စတွေကလူမှုရေးကိစ္စရင်းနဲ့အများကြီးနောက်ွယ်မှာအရှုပ်တွေရှိပါတယ်နော်အဲ့တော့ရှေ့တန်းသွားပြီဆိုလို့ရှိရင်ဘယ်ချိန်ပြန်လာရမလဲဆိုတာမသိကြတော့ဘူးလေပြန်လဲမရဘူးအဲ့တော့အာနာသိမ့်ကြီးရဲ့ဟိုကဒီအကြမ်းဆက်ကောင်စီတွေစီကအကောင်လုံးတစ်နှစ်ပတ်လုံး24နာရီအမှုထမ်းခိုင်းပါတယ်အချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ဒီအိမ်နောက်တဲ့အမျိုးသမီးတွေနောက်တက်မှာဖောက်ပြန်တာတွေလည်းရှိပါတယ်မရင်းချင်းခံရတာလည်းရှိပါတယ်ဒါတွေကတတ်တွင်တဲ့နေနေပါပဲအဲ့တော့အဲ့တော့အချုပ်အားဖြင့်လည်းကျွန်တော်တို့ပြောရမယ်ဆိုလို့ရှင်တက်တွင်ထဲမှာဒါမျိုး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 ဒီလိုကိစ္စလေးတွေနဲ့အတူလူမှုရေးဖောက်ပြန်မှုတွေကြီးစိုးနေပါတယ်လူမှုရေးဖောက်ပြန်မှုတွေနဲ့အတူသူတို့ရဲ့ဒီတက်တွင်ထဲမှာရှုပ်ပွားပွေလီနေပါတယ်နော်အဲ့တော့ဒီယာတွေကအမှန်တရားတွေပဲနော်ဒီယာတွေကအမှန်တရားတွေပဲဒီယာတွေကဖုံးကွယ်လို့မရဘူးဒီယာတွေကပြည်သူလူထုကိုအခုကြားထဲမှာဖောက်ထွက်လာကြပြီပြည်သူလူထုလည်းအားလုံးကိုတည်လာကြပြီအဲ့တော့အတွင်းထဲမှာရှိနေတဲ့ရှုပ်ရှက်မှုတွေဖောက်ပြန်မှုတွေအင်မတန်များပါတယ်နော်အဲ့တော့ကိုချင်းတရားတိတ်ခါရီယာစအကောလုံးပေါ်လာပြီဆိုတော့ဒီအဖွဲ့ရမြန်မာနိုင်ငံမှာဆက်မရှိတင်ပါဒီလိုမျိုးမရင်းတက်ကြီးရနော်ပြည်သူတက်မလို့မဟုတ်ဘူးမရင်းတက်မလို့ဒီတက်မှာရှိနေတဲ့ဗိုလ်ချုပ်တွေတော်တော်များများဒီဟိုပြည်တစားလုပ်ငန်းတွေပဲထောင်စားကြတာလीနော်နောက်ဆုံးတို့ရန်ကုန်မြို့မှာပါလေပြည်တစားလုပ်ငန်းတွေထောင်စားတယ် KTV ထောင်စားတယ်မဆက်ထောင်စားတယ်ဗိုလ်ချုပ်တွေကြီးပဲပို့မှုတွေကြီးပဲသူတို့အဆက်ဆက်တွေကြီးပဲအဲ့တော့မရင်းတက်เนาะပြည်တစားတက်เนาะအဲ့လိုမျိုးတက်ပါပဲအဲ့တော့သူတို့တွေကဒီလိုတက်တယ်အားလုံးဒီအချင်းစရိုက်တွေဒီဟာတွေအားလုံးဟာဒါခိစ္စဝိစာတုံးဖို့လိုအပ်ပါတယ်เนาะအခုဆိုတုံးပါလိမ့်မယ်သူတို့လူအချင်းချင်းသူတို့ပြန်စီရင်နေပြီသူတို့လူအချင်းချင်းသူတို့ပြန်စီရင်ချက်ချနေပြီเนาะအဲ့တို့အတက်တွင်းထဲမှာဒီမိုကရေစီပြန်ရဖို့အတွက်တို့ပြန်ဖောက်ထွက်ရလိမ့်မယ်တို့ကိုယ်တိုင်ကြိုးစားရလိမ့်မယ်နော်ဟုတ်ပြီလားကဲကျေးဇူးတင်ပါတယ်ဒါတွေကတော့တက်တွင်းနေနဲ့ပတ်သက်ပြီးတော့မှပေါ်ထွက်လာတဲ့တဲ့ရင်းတွေပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ညမှာကျွန်တော်ပြန်ဆောင်အောင်နော်